မင်္ဂလာပါနိုဝင်ဘာ21ရက်နေ့17နာရီချိန်ထိနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ကတော့စိုးသူအောင်ပါ PDF တွေရှိလို့ဆိုပြီးရန်ကုန်တောင်ပိုင်းခရိုင်မှာစစ်တပ်ကလမ်းတွေကိုပိတ်ဆို့စစ်ဆေးနေပါတယ်ဖာပေါ်နေတဲ့ကနိုဖော်တီရွာနာမှာစစ်ကောင်စီကမိုင်းထိပြီး3ယောက်သေ10ယောက်ဒဏ်ရာရရှိသွားပါတယ်အောင်လံမြို့မှာတော့ PDF စခန်းငယ်တစ်ခုကိုအကြမ်းဖက်စစ်အုပ်စုကဝင်ရောက်စီးနင်းခဲ့ပါတယ်နိုင်ငံတကာသတင်းတွေဘက်မှာတော့ဗြိတိန်တော်ဝင်လီတက်ကကမ္ဘာပထမဦးဆုံးအစာထိုးလောင်စာဆီသုံးပြီးလေကြောင်းပြန်တမ်းမှုပြုလုပ်ခဲ့ပါတယ်ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကရင်ပြည်နယ်ဖားပုံမြို့နယ်နိုဖော်တီရွာထက်နာမှာစစ်ကောင်စီကားတစ်စီးမိုင်းထိပြီးတိမ်းမောက်သွားတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်၃ယောက်သေပြီး၁၀ယောက်ဒဏ်ရာရတယ်လို့နေမြေကန် KNU သတင်းရင်းမြစ်ကပြောပါရဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကဂရိုင်းတီးစစ်ကောင်စီတပ်စခန်းကနေနိုဝင်ဘာ20ရက်မနက်8နာရီမှာထွက်ခွာလာတာဖြစ်တယ်လို့တန့်လွင်သတင်းမှာဖော်ပြပါရဲကားတက်သွားတာကတစည်းပဲသူတို့တပ်ဖွဲ့ကခြေလင်းနဲ့အိတ်ကားကိုဝေးရံပြီးသွားကြတယ်မိုင်းထိတော့စိတ်တူပြီးတော့ရန်တမ်းပစ်ခတ်ပြီးအိမ်သားကရွာသားနှစ်ယောက်ကြီထိသွားတယ်တဲသလုံးနဲ့မီးရှို့ဖျက်ဆီးလိုက်တယ်လို့ KNU နဲ့နှီးဆက်တဲ့ဒေသခံတယောက်ကပြောပြပါရဲဒါအပြင်မှာနိုဝင်ဘာ20ရက်နေ့နေ့လယ်တနာရီခွဲအချိန်မှာလဲဗဟန်ကနေမြန်ကြီးကူကိုစစ်ကောင်စီကကိုးစီးတက်လာပြီးအုံတော်ဘက်ကိုကူးသွားတယ်လို့မျက်မြင်သက်သေတချို့ကပြောပြပါဗါတယ်တိုက်ရင်အပြည့်တင်ဆောင်ထားပြီး KNU တပ်မဟာ5ဘက်ကိုဦးတည်မယ်လို့ယူဆရကြောင်းကိုရိုင်းမြင်တွေ့ခဲ့ရတဲ့ကမာမောင်းမြို့ခံတယောက်ကလည်းဆိုပါတယ်ခင်ဗျာဆက်လက်ပြီးတော့ရန်ကုန်ဘက်ကိုသွားရအောင်ပါရန်ကုန်တောင်ပိုင်းခရိုင်တဲကဒလတွင်သည်ကွန်းကြံကုန်ကော်မူလန်းနဲ့ကွန်းကြံကုန်မြို့အဝင်လမ်းကြောင်းတွေအားလုံးကိုစစ်တပ်ကပိတ်ဆို့စစ်ဆင်းနေကြောင်းသိရပါတယ်စစ်ကောင်စီအုပ်ချုပ်ရေးအဖွဲ့ဝင်တချို့ရဲ့အဆိုအရတော့ PDF တွေရှိလို့အခုလိုရှာဖွေနေတာဖြစ်ကြောင်းခေတ်သစ်မီဒီယာကလည်းဖော်ပြပါတယ်မနေ့ကကံပဲ့လမ်းစုံနဲ့ဒလမြို့အဝင်ကိုပိတ်ဆို့စစ်ဆေးခဲ့ပြီးဒီနေ့မနက်ပိုင်းကစလို့ကွန်းကြံကုန်မြို့ထဲကိုဝင်ရောက်နိုင်တဲ့လမ်းကြောင်းအားလုံးကိုပိတ်ဆို့ပြီးတော့စစ်ဆင်းနေကြတာပါကော်မူကွန်းကြံကုန်မြို့အဆက်ကကြေးရွာတွေမှာလည်းပိတ်ဆို့ထားကြောင်းသိရပါတယ်ရန်ကုန်တောင်ပိုင်းခရိုင်တွန်တေးမြို့နယ်ကံပဲ့လမ်းစုံမှာလည်းနိုဝင်ဘာ20ရက်နေ့မနက်ပိုင်းကစပြီးတင်းကျပ်စွာစစ်ဆေးမှုတွေပြုလုပ်နေခဲ့ပြီးညနေပိုင်းမှာတော့ကော်မူကွန်းကြံကုန်အဝင်ထွက်လွှမ်းမကိုယာယီပိတ်ထားခဲ့ကြောင်းသိရပါတယ်ဒလာမြို့နယ်ကစပြီးတော့ကော်မူမြို့အဝင်ကံပဲ့လမ်းစုံကော်မူကွန်းကြံကုန်လမ်းမကို3ရက်ကြာပိတ်ပင်မယ်လို့လည်းသတင်းတွေထွက်ပေါ်နေပါတယ်။ကော်မူမျိုးအဝင်ဖြစ်တဲ့ဒလပြောပဲ900လမ်းမှဒလပြောပဲဝါဘလောက်လမ်းမတွေကတော့ဒလတပြေကုန်းစစ်စေးကိတ်ကရှာဖွေစစ်စေးမှုတွေပြုလုပ်နေကြောင်းသိရှိရပါတယ်ခင်ဗျာ။မကွေးတိုင်းဒေသကြီးအောင်လံမြို့မှာတော့နိုဝင်ဘာ20ရက်နေ့မနက်အစောပိုင်းက PDF စခန်းငယ်တစ်ခုကိုအကြမ်းဖက်စစ်အုပ်စုကဝင်ရောက်စီးနင်းခဲ့တာကြောင့်အောင်လံ PDF ပျောက်ကြားတပ်ဖွဲ့တပ်ခွဲမှုတစ်ယောက်ကြာဆုံးပြီးနှစ်ယောက်အဖမ်းခံလိုက်ရတယ်လို့သိရပါတယ်။အောင်လံမြို့နယ်ကင်းမွန်ကျုံရွာနာက PDF စခန်းငယ်တစ်ခုကိုနိုဝင်ဘာ20ရက်နေ့မနက်2နာရီလောက်ကအချမ်းဘတ်စစ်ကောင်စီအင်အား30လောက်ဟာကာလီနစီစိုက်ကဲ5စီးနဲ့ဝင်းရောက်စီးနှင်းခဲ့တာလို့အောင်လံ PDF ကဆိုပါတယ်။အခုလို့ဖမ်းဆီးခံရတာဟာစစ်ကောင်စီကကင်းမွန်ကျုံအုပ်ချုပ်ရေးမှူးဒလန်ကအချမ်းဘတ်စစ်အုပ်စုကိုတရင်ပေးတာကြောင့်လို့ဖြစ်ပြီးကြာဆုံးခဲ့ရတဲ့တပ်ခွဲမှုနဲ့တပ်ဖွဲ့ဝင်တွေအတွက်စေအုပ်စုကိုလက်တုံပြန်တိုက်ခိုက်သွားမယ်လို့ဆိုပါတယ်ပန်ဝါဒီသားကသတင်းတပုတ်ကိုလည်းတင်ဆက်ချင်ပါသေးတယ်ကချင်အထူးဒီသားတစ်နယ်မြေဖြစ်တဲ့ပန်ဝါဒီသားကိုခီးသွွာလာမှုတွေကိုဒီသားအာဏာပိုင်တွေကကန့်သတ်ထားပြီဖြစ်ကြောင်းဒီသားကံတွေကပြောပါတယ်အမှတ်1001နယ်ကြားဆောင်တပ်ထိန်းချုပ်နယ်မြေဖြစ်တဲ့ဖီမော်ချမ်းမောခုံးဒီသားမှာကိုဗစ်ရောဂါပြန်လည်ဖြစ်ပွားလာတာကြောင့်ဒေသတွင်းခီးသွွာလာမှုကိုအခုလိုကန့်သတ်လိုက်ရတာလို့အမိမဖော်လိုတဲ့နေကြားဆောင်တက်အရာရှိတယောက်ကပြောပါတယ်။တရုံနဲ့နီးကပ်စွာသိရှိနေတဲ့ဖီမော်ကန်ဖန်နိုဇန်ဘောထမ်ဒုံလုံနော့ဂျမ်ချေကော့လာငော့အစရှိတဲ့ရွာတွေအတွင်းခီးသွွာလာမှုကိုအထူးကြက်မှတ်ဖို့ပြီးခဲ့တဲ့နိုဝင်ဘာ18ရက်မှာနေကြားဆောင်တက်ကအရာရှိတွေဦးဆောင်ပြီးကျေးရွာအုပ်ချုပ်ရေးမှုတွေနဲ့အစီအဝေးပြုလုပ်ခဲ့တာပါ။အဲ့ဒီအစီအဝေးအပြီးမှာတော့ပန်ဝါဒီတာခီးသွွာလာမှုဆိုင်ရာညွှန်ကြားချက်တွေကိုထုတ်ပြန်ခဲ့ကြောင်းသိရပါဗျ။မြမပြီမြောက်ပိုင်းနှင်းမျိုးတော်လို့တင်စားခေါ်ထားတဲ့
ကချင်အထူးဒေသသစ်ပောင်ဝါဒေသဟာနှစ်စဉ်ဆိုသလိုဆောင်းရာသီကာလအတွင်းရောက်ပြီးဆိုရင်ခီးသွားလာလဲပတ်သူတွေအလွန်များပြားလေးရှိခဲ့တဲ့ဒေသတစ်ခုလည်းဖြစ်ပါတယ်နောက်ဆုံးအနေနဲ့နိုင်ငံတကာသတင်းတစ်ပုဒ်ကိုလည်းတင်ဆက်ချင်ပါသေးတယ်ဗြိတိန်တော်ဝင်လီတက်ကကမ္ဘာပထမဦးဆုံးအစာထိုးလောင်စာဆီသုံးပြီးလေကြောင်းပြန်တမ်းမှုပြုလုပ်ခဲ့ပါတယ်အပြည့်အစုံကိုကြည့်အောင်ပါပြင်းပြင်းစွမ်းအင်ကနေရယူထုတ်လုပ်တဲ့လောက်စားစီတုနဲ့ပွဲဥဒ်အတွက်ပြန်တမ်းမှုကိုအောင်မြင်စွာဆောင်ရွက်နိုင်ခဲ့တဲ့အတွက်ကမ္ဘာပထမဆုံးဆိုတဲ့စံချင်ကိုဗြိတိရှတော်ဝင်လီတက်ကချိုးသွမ်းနိုင်ခဲ့ပြီဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဌာနကဆိုပါတယ်။အုပ်စုကပ္ပတိန်ပီတာဟက်ကက်ဟာယခုလအစောပိုင်းကအင်္ဂလန်မြောက်ပိုင်းကဂလောက်ဇက်စတာရှားရရှိလေယာဉ်ကွင်းမှာ Eclat C42 အပေါ်စားလေယာဉ်နဲ့ခရီးသူပြန်တမ်းမှုကိုအောင်မြင်စွာဆောင်ရွက်နိုင်ခဲ့တာဖြစ်ပါတယ်။Zero Petroleum စက်ရုံတို့ UL91 လောက်စားစီတုကိုရေကထုတ်ယူရရှိတဲ့ Hydrogen နဲ့လေးတုတွေကရရှိတဲ့ Carbonic Oxide တို့ကိုပေါင်းစပ်ထုတ်လုပ်ထားတာပါပြင်းပြဲစွမ်းရင်ဖြစ်တဲ့လေနဲ့နေအောင်ကြီးလိုစွမ်းရင်တွေကိုအသုံးချသလိုပဲရှေ့မှာဆိုခဲ့တဲ့ဓာတ်ပစ္စည်းတွေကိုသုံးပြီးလောက်စားစီတုကိုပြုလုပ်တာဖြစ်ပါတယ်လို့နိုဝင်ဘာလ18ရက်ဗုဒ္ဓနေ့ကကာကွယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဆိုပါလောက်စားစီတုဟာတကြိမ်ပြန်တန်းစဉ်အတွင်းကာဗွန်ထုတ်လုပ်မှု80ကနေ90ရာခိုင်နှုန်းထိရှော့ချပေးနိုင်ပြီးလာမယ့်အနာဂတ်မှာမြန်နှုန်းမြင့်ဂျက်လေယံလောက်စားအဖြစ်သုံးဖို့ထိရည်မှန်းထားတဲ့တော်ဝင်လေတပ်ရဲ့ဥတီချက်ကိုထောက်ကူပေးနိုင်မှာဖြစ်ပါတယ်ဒါဟာကမ္ဘာပထမဆုံးစွန်ဦးတီထွင်မှုတရက်ပါပဲလို့ကာကွယ်ရေးပစ္စည်းဝယ်ယူရေးဝန်ကြီးဂျယ်ရမီကွင်းကဆိုပါတယ်ဂျီဒိန်ဆိုရဟာလာမယ့် 2050 ခုနှစ်မှာကာဗွန်ထုတ်လွှတ်မှုအကျွမ်းမဲ့ကင်းစင်ရေးရည်မှန်းချက်ကိုချမှတ်ထားပါတယ်တော်ဝင်လေတက်ရဲ့စွမ်းအင်ပလက်ဖောင်းများစွာမှာလျှက်စက်တဲ့ဟိုက်ဒရိုဂျင်စွမ်းအင်ထုတ်လုပ်ရေးတို့လိုစိမ့်လန်းနည်းပညာတွေရှိနေပေမဲ့စွမ်းရည်မြင့်လေယာဉ်တွေမှာလုပ်ငန်းစွမ်းဆောင်ရည်ရှိရှိလဲပတ်နိုင်ဖို့UL91 လို့ရုပ်ကျွင်းလောက်စားအစားထိုးလောက်စားရည်တွေလိုအပ်ပါတယ်လို့သူကဆက်ပြောပါတယ်အစားထိုးလောက်စားစီနဲ့ပတ်သက်လို့တော်ဝင်လေတက်အိုမူဝီလီဟက်ကက်ကအခုလိုပြောပြပါတယ် The flight went entirely smoothly it was remarkable for being unremarkable from my perspective although I knew ပြန်တမ်းမှုအပြည့်အဝအစဉ်ပြေချောမွေ့ခဲ့ပါတယ်ဘာမှမထူးခြားတာကထူးခြားနေတာပါကျွန်တော်အမြင်အရပြောရရင်လေရင်တွေမှာအခုလိုတော်လန်ပြောင်းလဲနိုင်တဲ့လောက်စားစီသစ်ရှိနေပြီဆိုတာသိခဲ့ပေမဲ့ထူးခြားချက်ကိုပြောမပြနိုင်ခဲ့ဘူးဒီစီနဲ့မောင်းတဲ့အခါလေရင်ကချောချောမွေ့မွေ့ပဲအင်ဂျင်ပိုင်းပေါ့ဒီတော့ပြန်တန်းနေရတာကအိမ်မက်တစ်ခုလိုပါပဲဒီစက်ရုံမှာကျွန်တော်တို့လှုပ်ဆောင်နေတာကတစ်တော်တွေရဲ့ဓာတူနည်းအရအလုပ်လုပ်ပုံကိုဒီစက်ရုံထဲမှာလှုပ်ဆောင်နေတာပဲဖြစ်ပါတယ်ကျွန်တော်တို့ကလေထုတွေကကာဗွန်ဒိုင်အောက်ဆိုက်ကိုယူတယ်ရေကိုယူပြီးပြင်းပြင်းစွမ်းအင်သုံးလျှက်ဆက်နဲ့ဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ကိုခွဲထုတ်တယ်အဲ့ဒီလျှက်ဆက်နဲ့ပဲဟိုက်ဒရိုဂျင်နဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုပေါင်းစပ်ပြီးဟိုက်ဒရိုကာဗွန်လောက်စားကိုထုတ်လုပ်ပါတယ်လို့ Zero Petroleum စက်ရုံရဲ့ CEO ပက်ဒီလာဝီကဆိုပါတယ်It's huge for the future. So at the moment we're really reliant on fossil fuels. တိတ်ကိုကြီးကျယ်တဲ့လောက်စားစီအနာဂတ်ပါအခုလောလောဆယ်မှာကျမတို့ကရုပ်ကျွင်းလောက်စားကိုပဲမှီခိုနေရတာပါဒီနည်းနဲ့ပဲလေကြောင်းပြန်တမ်းမှုတွေလှုပ်ဆောင်နေရတာဖြစ်ပါတယ်ဒီရုပ်ကျွင်းလောက်စားရဲ့နောက်ွယ်မှာတိတ်ကိုဖောက်လွှဲဖောက်ပြန်နိုင်တဲ့ကမ္ဘာလောက်စားစီထောက်ပံ့ရေးဂွင်းဆက်အပေါ်မှီခိုနေရတာမျိုးပါအခုအစားထိုးလောက်စားစီတုကြတော့တန့်ရှင်းတဲ့သဘာဝပတ်ဝန်းကျင်နဲ့တာဟဇာတာဖြစ်တဲ့ကာဗွန်ထုတ်လွှတ်မှုကိုတိတိတသားလျှော့ချပြတ်နိုင်တယ်ဒီလောက်စားဟာကျမတို့ရယူသုံးစွဲဖို့တိတ်ကိုလုံခြုံမှုရှိပြီးဒီလောက်စားနဲ့အနာဂတ်စီကိုကျမတို့လေရင်တွေကိုတည်ဆောင်ပြန်တန်းသွားနိုင်တော့မယ့်အရာတစ်ခုပါပဲလို့တော်ဝင်လေတက်ရဲ့ဒုတိယဗိုလ်မှူးကြီးနီကိုလာစင်ကလဲကဆိုပါတယ်မြစီမားရဲ့သတင်းအစီအစဉ်ကိုဒီမှာခဏရင်နာကြည့်ပါမယ်ကြည့်ရှုခဲ့တဲ့မိဘပြည်သူတူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရယ်ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်